တင်းနာဆရာစာရေးဆရာကြီးလူလူစင်ဝင်းရဲ့ကွယ်လွန်ခြင်းနှစ်နှစ်ပြည့်စွန့်ကြွေးပွဲကိုဂျွန်လ18ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဦးစီသူဇေယျကပြုပို့ထားတာပါ။ကွယ်လွန်သွားပြီဖြစ်တဲ့တင်းနာဆရာစာရေးဆရာကြီးလူလူစင်ဝင်းရဲ့ကွယ်လွန်ခြင်းနှစ်နှစ်ပြည့်စွန့်ကြွေးကိုဆရာကြီးကွယ်လွန်သည့်အထိနေထိုင်သွားခဲ့တဲ့ရန်ကုန်မြို့ကုံတယ်လမ်းနဲ့39လမ်းတောင်းကနေမှဂျွန်လ18ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဆရာကြီးရဲ့စွန့်ကြွေးကိုတင်းနာဆရာစာရေးဆရာတွေနဲ့ဆရာကြီးရဲ့တပည့်တွေတက်ရောက်ခဲ့ကြပါတယ်။ဆရာကွယ်လွန်တာကဟိုနှစ်နှစ်ရှိသွားပြီ။နောက်ပြီးတော့ကျွန်တော်တို့ဒီဆရာရဲ့ထိမှပေါ့နော်ဒီပြည်နာသင်စုလေးကိုကျွန်တော်လုပ်နေတာနှစ်နှစ်ရှိပြီတက်နိုင်တော့ပေါ့နော်အဲ့တော့အဲ့ဒါမျိုးလုပ်နေတာရှိတယ်အဲ့တော့ဆရာကနေပြီးတော့ဆရာသက်ရှင်နေတုန်းကလုပ်ခဲ့တဲ့နော်ဒီလမ်းကြောင်းတွေနော်လုပ်ခဲ့တဲ့ဟာတွေတက်နိုင်သေးပြီကျွန်တော်တို့ကနေပြီးတော့ဟိုပံ့ပိုးပြီးတော့ဆောင်ရွက်နေတာလို့ဖြစ်တယ်အဲ့တော့ဆရာလုပ်ခဲ့တဲ့ဟိုရေးခဲ့တဲ့စာတွေအဲ့ဒါတွေကအခုချိန်ဒီလဲကျွန်တော်ဘယ်လိုအမှန်နေစေကောင်းနေတယ်ပဲဖြစ်တယ်ဆိုတော့ပြောချင်ပါတယ်ဒီနေ့မှကြောက်တဲ့ဆရာကြီးလူထုစိန်ဝင်းရဲ့ကွယ်လွန်ခြင်းနှစ်နှစ်ပြည့်ထိမ့်မှန်နေနဲ့ဆရာကြီးနာသိမ်မဂဇင်းမှာရေးသားခဲ့တဲ့စောင်းပါးတွေကိုစုစည်းပြီးနာသိမ်ဆံများအတွက်နာရီသိမ်ပြန်ရဲ့မေတ္တာစာဆိုတဲ့စာအုပ်တုပ်ကိုထုတ်ဝေခဲ့ပါတယ်။ဆရာကြီးလူထုစေဝင်းကိုဂုဏ်ပြုတဲ့အနေနဲ့ဆရာကြီးကွယ်လွန်တဲ့နှစ်ခါစာပြီးစင်းရဲချုပ်တဲ့ကျောင်းသားတွေကိုလူထုစေဝင်းပညာသင်စုအဖြစ်နှစ်စဉ်ချီးမြှင့်လေးရှိပါတယ်။စုပေးနေတာနည်းနည်းရှိပါတော့เนาะနည်းနည်းရှိပြီတော့မနေ့ကဒုတိယနေ့ပေးတယ်เนาะအဲ့တော့ဒီနေ့အတွက်ကတော့တတိယနေ့အတွက်ကိုကျွန်တော်တို့ခေါ်ရသေးဘူးအဲ့တော့ခေါ်တာတော့ပါတော့ကျွန်တော်ပြီးမှလုပ်မှာပေါ့အဲ့တော့တနေ့ကိုကျွန်တော်တို့ဟို5ရက်16ရက်တော့အဲ့ဒါမျိုးကျွန်တော်နှစ်စဉ်နေ့တိုင်းပြန်လာစုပေးနေတယ်အဲ့ဒီမှာဟိုစေတက်ကူကိုဒီပညာတက်ကူကိုအဲ့ဒါမျိုးချောင်းဆရာတွေအဲ့ဒါမျိုးတွေအဆုံးပါပြီးလို့ပေးတာဆရာကြီးဟာမန္တလေးတက်ကူနဲ့ရန်ကုန်တက်ကူတွေမှာပညာသင်ကြားခဲ့ပြီးလူထုသတင်းစာမှာအေဒါဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။1969ခုနှစ်မှာတော့လူထုသတင်းစာတိုက်ပိတ်ခံခဲ့ရပြီးတာဝန်ခံအေဒါဖြစ်တာဝန်ယူရတဲ့ဆရာကြီးလူထုစေဝင်းလည်းအထိမ့်သိမ်းခံခဲ့ရပါတယ်။1980ခုနှစ်တွေမှာလေဖက်ရောဂါကြောင့်ညာဘက်ကိုတချမ်းတည်သွားခဲ့ပေမဲ့ဘဲဘက်လက်နဲ့စာရေးလေ့ကျင့်ခဲ့ပြီးစာပေတွေကိုဆက်လက်ရေးသားခဲ့ပါတယ်။ဆရာကြီးဟာဆောင်းပါးဝတ္ထုတွေနဲ့ဘာသာပြန်စာအုပ်ပေါင်းများစွာကိုရေးသားခဲ့တဲ့အပြင်ချန်နယ်တွေနဲ့မဂ္ဂဇင်းတွေမှာလည်းကွယ်လွန်သည့်အထိအပတ်စဉ်ဆောင်းပါးတွေကိုရေးသားသွားခဲ့ပါတယ်။ကျွန်တော်စီသူရသတင်းပေးပို့တာပါခင်ဗျာ။